စေဒီဆောက်ကြရအောင်လက်ချင်းချိတ်ခါပေါင်းစည်းကြရအောင်လိုင်းတန်ကြမှာစူတောင်းလေးများအနာဂတ်တွေမျောလင်းခြင်းများလာပါစောက်ကြစို့နော်အတူတူစောက်ကြစို့နော်မြစ်တာနဲ့တဲပုံဒီမဲ့ပျော်ရွှင်မှုပြန်ပွားမယ်ဒီနေ့ပွဲတော်ကျွန်တော်တို့ပွဲတော် This pagoda will bless our love to last forever. Yes, together we'll make it perfect. This pagoda will bless our love forever. Yes, it will stand as strong as our bond. This chair looks perfect now. Yes, and the flowers are beautiful. It is the best one yet. A true work of art.